ကိုယ်လျံကတရားတွင်နေပြရဲ့ရခိုင်စီချာရခိုင်ပေါ့ပါတယ်မတရားရခိုင်ပေါ့ပြီမစားစီလားအောင်တီးပွင့်တော့မဟုတ်နင်းမသိနေတာနေလက်လန်းကမဆွဲတော့ပါဘူးခင်ဗျာမှန်ပါပြီဗလာတို့ကျိုးလို့ရစီဖို့နောက်ကထပ်ပေါ်လာတဲ့မင်းသားကျော်လေးကဘသူတို့ကိုကြီးလျံချက်လျံတဲ့ကိုခေါ်တော့အလောက်လောက်ကြပါကြရွာသာစိတ်ကြည်ပြီးကြာကြပါဗျာမင်းသားခေါ်ပါလားမင်းသားခေါ်ပါလား ဘာစီလေးနဲ့ကပါလဲကဲပိတ်တဲ့ကြီးဟမ်အဲ့ဒါမချင်းတော့ကောင်းနဲ့ပြောပြမယ်လူချင်တော်ရရတော့မိစ္ဆာမိစ္ဆာမလို့တော့နော်ဘာလဲမိစ္ဆာတို့လူချင်တော်တွေကြတော့ဟုတ်ရဲ့မိသားလူချင်တော်တွေမိစ္ဆာပေးပြီမယ်လေကျွန်တော်ကူချုံပြောဆိုတာအားလုံးတည်ပါရဲ့ဗျာအာကျန်လာကျန်လာကျန်လာသူပြောတာကျွန်တော်ကူချုံထိုးတယ်ကူချုံပြောနေလေဘူးမင်းမစလောက်မရပါဘူးမစလောက်ပါဘူးတဲ့ကိုဝင်နေတဲ့ကွယ်က
معنى لما أقبل. ¡Suscríbete al canal!
来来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